ကဲ့မင်္ဂလာပါရှင်ဒီကနေ့ဖြူပြမူရာပတ်ပြိုးရဲ့တဖြန်ဘိုက်ကိုတည်ဆူရှင်းပြမှာဖြစ်ပါတယ်ရှင်ဂျီနူးယာဆိုဒီနေရာမှာဝါနေရာမှာတော့အတီးနေရာပေါ့နော်အတီးနေရာမှာဝါချပါမယ်အဲ့တော့ဂျီအစီနဲ့ပရမစီနဲ့ဆိုရပါမယ်ဂျီကိုဂျီနူးယံအဲ့တော့ယံပြီးွားတာနဲ့အနားလေးတက်ပါမယ်ယံဆိုမတော်နဲ့လည်းအရင်များမှာပေါ့နော်အဲ့တော့အဲ့ဒီအရင်လေးကိုလည်းဖြည်းဖြည်းလေးပြန်ပြီးတော့ပြောပြပါမယ်အဲ့တော့စုံမဝါနဲ့ကြမယ်စုံဝါနဲ့စုံကိုကြမယ်ပြီးရင်စုံနှစ်တန်တက်တဲ့အခါမှာပရမစီတီးပါမယ်စုံစုံနှစ်တန်တက်ပြီးတာနဲ့အာတိဒါကိုအားတန်တယ်လို့ရှင်းလို့ရပါတယ်เนาะအခုကတော့အများအားလုံးအဆင်ပြေဖို့အတွက်လွယ်ကူဖို့အတွက်အဆင်ပြေနိုင်ဆုံးကိုတည်ဆိုပြီးတော့အားလုံးရှင်းလင်းအောင်လို့ဒီလိုတည်ဆိုပြတာဖြစ်ပါတယ်အဲ့တော့ပြန်ပြီးတော့နားထောင်ပြပါ So Love you Shago ရဂုံနယ်တိုင်းလို့မှတဝါရှိပါမယ်ရဂုံနေနေဒီလိုလေးဖြစ်ပါမယ်နေကအဲ့တော့နေမှာလဲဒုတိယစီဖြစ်ပါမယ်เนาะနေမှာဒုတိယစီရဂုံမှာပထမစီပါနေတိုင်လို့တိုင်တိုင်ဒီလိုလေးတိုင်းကိုဆိုရပါမယ်ပြီးရင်လို့ဘယ်တိုင်အဲ့တော့ဘယ်တိုင်ကနေစပြီးတော့နေပြန်ပြီးတော့ပုံမှန်တန်ပိုနဲ့ပြန်ဝင်ပါပြီပေါ့နော်အဲ့တော့တချို့မူတွေမှာလည်းအဲ့ဒီအထီကိုအတွေ့မျိုးလည်းရှိပါတယ်အခုတော့ဒီအခုသူစားဆိုပြမှာကတော့ဒီဘယ်တိုင်းမှာတော့နေပြန်ဝင်တဲ့ဟန်လေးနဲ့ဆိုမှာဖြစ်ပါတယ်ဘယ်တိုင်းဘယ်ပြည်ရွာခုရှာတွေ့နိုင်ဒီလူရန်ဆုံးတပြန်အပိုက်ဒုတိယအကြုံဆက်ပါမယ်ရှာတွေ့နိုင်တဲ့ဂျီနူရန်ဆုံးရဂဘယ်တိုင်ဘယ်ပြည်ရွာခုရှာတွေ့နိုင်တဲ့ဒါဒုတိယအကြော့၄ရက်နဲ့ဝင်ပြန်ဆိုရတဲ့အကြော့ဖြစ်ပါတယ်အဲ့တော့ဒီမှာလဲအားလုံးခတ်တာမရှိဘူးလို့ယူဆပါတယ်เนาะအဲ့တော့ပရမအကြော့အတွေ့အဝိုင်းလေးကိုစုံနိုင်ထားရင်ဒီအကြော့မှာအလုံးအစင်ပြေချုံးမွေမှာဖြစ်ပါတယ်အဲ့တော့အလုံးအစင်ပြေကြပါစေရှင်